KNNK တူသေးလာပြီနော်ဒီနေ့နည်းနည်းပြန်ဆင်းလာတယ်ဖေဖော်ဝါရီလ9ရက်2016ခုနှစ်အတွက်ကမ္ဘာရွှေဈေးတွေကိုကြည့်ရပါကမ္ဘာရွှေဈေးတွေမှာဆိုရင်14ကာရက်ကို$9.33ဒေါ်လာ17ကာရက်ကို$4,604ဒေါ်လာ17ကာရက်ကို$4,395ဒေါ်လာ18ကာရက်ကို$3,969ဒေါ်လာမြန်မာရွှေဈေးတွေဘက်မှာဆိုရင်16ပေးရေကို131,608ကျပ်15ပေးရေကို98,9,630ကျပ်14ပေးတစ်ပြားရေကို94,9,1,309ကျပ်14ပေးရေကို93,1,659ကျပ်15ပေးရေကို85,9,309ကျပ်ကြီးစုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆုံးရတဲ့တွေအတွက်ကျွန်တော်တို့ရဲ့ Telegram Channel နဲ့ Website ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာအားလုံးပဲတာယာချမ်းမြေ့တဲ့နေ့ရက်တွေကိုပိုင်ဆိုင်ကြပါစေ